မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်။စီရင်အတွက်ကြောင့်အကောင့်သည့်တရင်တက်ဖွဲ့များရှိနေပြီးဟု NUG ကာကွယ်ဝင်ကြီးပြောကြားတဲ့သတင်းကိုပထမအဆုံးတင်ဆက်ပေးပါမယ်။ပြည်သူ့ကာကွယ်တပ်မတော် BDM များအနေဖြင့်၃နှစ်တွင်တိုက်ခိုက်မှုဆွဲရင်နဲ့တိုက်ပွဲအတွေ့အကြုံအကောင့်ပြီးစစ်ပုံကြသည့်တရင်တက်ဖွဲ့များစွာမြေပြင်တွင်ရှိနေပြီဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ဝင်ကြီးဌာနဦးရီမွန်ရဲ့မေလ5ရက်မှာကြားရောက်တဲ့ပြည်သူ့ကာကွယ်တပ်မတော်PDF တီထောင်ခြင်း၃နှစ်ပြည့်နှစ်ပေးပို့တဲ့သဝန်လာမှာဖော်ပြထားပါတယ်။ဒီလပိုင်းနေတွင်ကျွန်တော်အနေနဲ့ဒေသဆောင်လှည့်လည်သွားလာပြီးမြေပြင်ရဲဘော်တွေနဲ့ဇက်တိုက်တွေ့ဆုံခဲ့တယ်။ကျွန်တော်အတွက်အံ့ဩဂုဏ်ယူရတာကစစ်ပုံကြရုံမကတိုက်ရိုက်ခိုက်ရိုက်ကောင်းတဲ့တရင်တပ်ဖွဲ့တွေမြေပြင်မှာအမြောက်များရှိနေပြီဆိုတဲ့အချက်ဖြစ်တယ်ဟုဥယျာဉ်မွန်ကပြောပါတယ်။ပြည်သူ့ကာကွယ်တပ်မတော် PDF ကိုနိုင်ငံရေးစစ်ရေးအရာကြောထောင်းနောက်ခံပေးကပြည်သူ့စစ်မဟာဗျူဟာကိုဖော်ဆောင်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ပကဖာကိုလည်းတပြိုင်နက်တည်းဖွဲ့စည်းတည်ထောင်ခဲ့ကရင်းအဖွဲ့စည်းနှစ်ခုဟာ၃နှစ်တွင်အလင်းမြန်ရင့်ကျက်လာခဲ့ပြီးစစ်ရေးအတွေ့အကြုံရှိလာသည့်အပြင်အောင်ပွဲအမြောက်များကိုလည်းရယူနိုင်ခဲ့ကြောင်းဦးရီမွန်ကဆိုပါသည်စတင်တီထောင်တော့ကတော့အခြေအနေအရရကြောင့်ချို့တဲ့တဲ့အခြေအနေမျိုးတွေရှိပါတယ်ဒီအခြေအနေတွေကနေပြီးတော့အတွေ့အကြုံကနေတင်ယူလေ့လာပြီးတော့ကျွန်တော်တို့တက်ကိုစနစ်တကျဖွဲ့စည်းလာနိုင်ပြီဖြစ်ပါတယ်ကျွန်တော်တို့ PDF ကစစ်ကောင်စီတက်ဖွဲ့နေရှင်ရင်လာသားအရွယ်ပဲရှိပါတယ်ဒီလိုစနစ်တကျတီထောင်ထားတဲ့ institution ကိုတော်လိုင်းရဲ့ယခုကာလမှာနိုင်ငံရဲ့90ရာခိုင်နှုန်းအထက်ကိုစိုးမိုးနိုင်ခဲ့ပြီးကြောက်ကြစနစ်အခြေခံနဲ့လက်နက်လွန်စွာချို့တဲ့တဲ့အခြေအနေကနေပြီးတော့မြို့သိမ်းတိုက်ပွဲတိဆွနေလာနိုင်တယ်လို့ရန်သူကိုစုတ်ခွာထွက်ပြေးအောင်လုပ်နိုင်တဲ့အထိအခြေအနေကိုလုံနိုင်ခဲ့ပြီဖြစ်ပါတယ်ဟု NUG MOD လက်အောက်ရှိ Cobra စစ်ကြောင်းမှပြောရေးဆိုခွင့်ရှိသူကပြောပါတယ်။မဟာမိတ်များနဲ့တူတိုက်ပွဲပေါ်ဆောင်ရင်တောတောင်တိုက်ပွဲများတွင်မှမြို့ပြတိုက်ပွဲအဆင့်ထိပေါ်ဆောင်လာနိုင်ခဲ့ကပျောက်ကြားစနစ်တိုက်ပွဲမှတစ်ဆင့်ဖြူဟာကုန်းစခန်းကုန်းတိုင်းတိတိုက်ပွဲများကိုဆင်နွှဲလာနိုင်သဖြင့်စည်ရေးဆွေးရီတိုးတက်မှုမြန်ဆန်လာကြောင်းနဲ့ဤပညာပိုင်းတွင်လည်း drone ဤပညာများကိုထုတ်လုပ်မှုဤပညာဖြူဟာအသစ်များကိုအသုံးချနိုင်နေပြီဖြစ်ကြောင်း၎င်းကဆက်ပြောပါတယ်။လက်ရှိတွင်တရင်တပ်ဖွဲ့အတွင်းမှဖွဲ့စည်းပုံပုံမစနစ်ကြလာကတိုက်ခိုက်မှုဆွဲရီတိုးတက်လာကြောင်းကိုစစ်ကောင်စီနိုင်ငံအနှံ့ထိုးစစ်မစင်နိုင်တော့တဲ့အခြေအနေမှာပင်မြင်သာတဲ့အချက်တစ်ခုဖြစ်ကြောင်း NUG MOD လက်အောက်တရင်တစ်ခုဖြစ်တဲ့တော်ဝင်တောင်းစစ်ကြောင်းပြန်ကြားရေးတာဝန်ခံကပြောပါရယ်ဒီ၃နှစ်အတွင်းမှတပ်ဖွဲ့အတွင်းဖွဲ့စည်းပုံတိုက်ခိုက်မှုဆွဲရီပိုပြီးစနစ်ကြလာတာအသေးစားပါပဲစစ်ကောင်စီမှထိုးစစ်မရှိတော့တာကလက်တွေ့ပါပဲနေမြေတက်မှမစွန့်လွတ်နိုင်ရေးအတွက်နေမြေထက်မစွန့်လွတ်နိုင်ရေးအတွက်နာမည်ကန်စစ်စင်ရေးတွေပဲရှိနေတော့တာပါစစ်စင်ရေးတိုင်းကိုလည်း NUG နဲ့ EAO တိုင်ပင်ပြီးအစဉ်စဉ် Joint Company နဲ့ပေါင်းစပ်လုပ်ကိုင်နေကြပါပြီဟုတော်ဝင်တောင်းစစ်ကြောင်းပြန်ကြားရေးတာဝန်ခံကပြောပါရယ်ယင်းအပြင်လက်ရှိကာလမှာအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်လွတ်မြောက်နေမြေရှိနေပြီဖြစ်က၎င်းနေမြေများမှာရန်သူအုပ်ချုပ်ရေးရန်နေရာကိုဖျက်သိမ်းပြီးပြည်သူအုပ်ချုပ်ရေးရန်နေရာထူထောင်လည်ပတ်နေပြီဖြစ်ကြောင်းစစ်ကောင်စီတပ်များအလွယ်တကူဝင်ရောက်မလာနိုင်စေရန်စစ်ရေးအရကာကွယ်ထားနိုင်သည့်နေမြေများရှိကြောင်းလည်းဆိုပါရယ်ယင်းနေမြေများဟာတစ်နေ့ထက်တစ်နေ့ပုံမကျပြန့်လာကြောင်းလည်းဦးရီမွန်ကပြောပါရယ်နေဆက်ကုံသွေးမျိုး၅မျိုးအပါအဝင်မြန်မာတနိုင်ငံလုံးရဲ့60ရာခိုင်နှုန်းကိုအမျိုးသားညီညွတ်ရေးအစိုးရနဲ့တိုင်းရင်းသားဒေါ်လာရေးအင်အားစုများကစိုးမိုးထားနိုင်ပြီဖြစ်ကြောင်းအေဘီလ30ရက်နေ့ကအမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းခြင်း၃နှစ်ပြည့်ထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်။ယင်းအပြင်အမျိုးသားညီညွတ်ရေးအစိုးရရဲ့စိုးမိုးထိန်းချုပ်သည့်မြို့နယ်42ခုမှာလည်းအခွန်ကိစ္စများဆောင်ရွက်နေပြီဖြစ်ကြောင်းဆိုထားပါတယ်။ဒေါ်လာရေးကာလတွင်စီးရေးနဲ့အုပ်ချုပ်ရေးဟာဘယ်လက်နဲ့ညာလက်ကဲ့သို့ဟန်ချက်ညီညီအလုံးလုံးဖို့လိုအပ်ကြောင်းအဖွဲ့အစည်းတစ်ခုနဲ့တစ်ခုရဲဘော်ဦးနဲ့တူအပြန်လဲရိုင်းပင်းကူညီကမိမိတာဝန်ကိုမိမိခြေပေါ်အောင်ထမ်းဆောင်ကြရန်လိုအပ်ကြောင်းနဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တိုင်းတော်လှန်ရေးအပေါ်သစ္စာရှိရန်ပြည်သူကိုအလုတ်ကျေးပြုရန်တော်လှန်ရေးအောင်မြင်ရန်ဖြောင့်မတ်မှန်ကန်စွာအလုတ်လုပ်ရန်ဦးရီမွန်ကပြည်သူကာကွယ်ရေးတပ်မတော် PDF တီထောင်ခြင်း၃နှစ်ပြည့်သဝန်လွှာမှာမှာကြားထားပါသည်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနလက်အောက်ရှိပြည်သူ့ကာကွယ်တပ်မတော် PDF ကိုအရှေ့ပိုင်းတိုင်းအနောက်ပိုင်းတိုင်းအလဲပိုင်းတိုင်းမြောက်ပိုင်းတိုင်းနဲ့တောင်ပိုင်းတိုင်းဟူ၍စစ်ဌာနချုပ်၅ခုခွဲက2020ခုနှစ်မေလ5ရက်မှာဖွဲ့စည်းခဲ့ပြီး2022ခုနှစ်ဒီဇင်ဘာအထိ PDF တပ်ရင်း300ဖွဲ့စည်းထားပြီးဖြစ်ကမြို့နယ်ပြည်သူ့ကာကွယ်ဖွဲ့ပကဖ250ဖွဲ့စည်းထားနိုင်ခဲ့ကြောင်းမြမမဟာဗျူဟာနှင့်မူဝါဒလေ့လာရေး Institute ISP မြန်မာမှအချက်အလက်ရသိရပါသည်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာန NUG MOD မှတက်မှတ်ထားတဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်တဲ့ကချင်ပြည်နယ်နဲ့စကိုင်းတိုင်းတောင်ပိုင်းတိုင်းစစ်ဌာနချုပ်မှပဲခူးတိုင်းအေရဝတီတိုင်းရန်ကုန်တိုင်းတနင်္သာရီတိုင်းကယားပြည်နယ်နဲ့မွန်ပြည်နယ်အလဲပိုင်းတိုင်းစစ်ဌာနချုပ်မှမန္တလေးတိုင်းနေပြည်တော်မကွေးတိုင်းအရှေ့ပိုင်းတိုင်းစစ်ဌာနချုပ်မှရှမ်းပြည်နယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်မှချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့ပါဝင်ကြောင်းသိရှိရပါသည်
ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကလေးတောင်ပိုင်းမှာစစ်ကောင်စီလက်နက်ကြီးထိမှန်ပြီးအမျိုးသမီးတဦးသေဆုံးက၃ဦးဒဏ်ရာရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းတင်းသားချေးရွာမှာစစ်ကောင်စီတပ်ကပစ်ခတ်သောလက်နက်ကြီးကြီးလူနေအိမ်ပေါ်ကျရောက်ပောက်ကွဲပြီးအမျိုးသမီးတဦးသေဆုံးကကလေးငယ်တဦးအပါအဝင်၃ဦးဒဏ်ရာရရှိသွားကြောင်းသိရပါဗျ။ကလေးမြို့နယ်တောင်ပိုင်းရှိစစ်ကောင်စီတပ်အခြေစိုက်ထားတဲ့ကျန်းသာပြူစောတိရွာမှာလက်နက်ကြီးများဖြင့်မေလ3ရက်နေ့မိုးလယ်2နာရီမိနစ်30မှာပစ်ခတ်ခဲ့ခြင်းဖြစ်ပါတယ်။အိမ်မော်လက်နက်ကြီးကြီးကြတာအမျိုးသမီးကနောက်ကမှန်ပြီးရှေ့ကပွင့်ထွက်သွားတယ်။သူ့ယောက်ျားကခါမှန်သွားတာစေကူတာနေရတယ်။အသက်မသေးရင်တောင်မှတာမန်လူလိုလုတ်ကင်စားတော့ဖို့မလွယ်တော့ဘူးဟုတင်းသားရွာကန်ကပြောကြားပါတယ်။လက်နက်ကြီးကြီးထိမှန်၍အသက်42နှစ်အရွယ်ဒေါ်ယူယူအေးသေဆုံးခဲ့ပြီး၎င်းရဲ့အမျိုးသားနဲ့အတူအသက်9လအရွယ်ကလေးနဲ့အသက်30အရွယ်အမျိုးသမီးတဦးတို့ဥကောင်းမှာဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။တင်သားအမတ်နေရက်ကွက်မှာနေထိုင်တဲ့သေဆုံးသူအမျိုးသမီးမှာတားတဦးသမီးတဦးကျန်ရစ်ခဲ့ပြီး၎င်းတို့သည်အမတ်3ရက်ကွက်ကိုတင်းဆောင်နေထိုင်စဉ်လက်နက်ကြီးကြီးထိမှန်ခဲ့ခြင်းဖြစ်ကြောင်းဒေသခံကပြောပါဗျ။လက်တလုံးမှာ၎င်းတို့ရွာအနီးတိုက်ပွဲဖြစ်ပွားခြင်းမရှိတော့လေစစ်ကောင်စီတပ်ကလက်နက်ကြီးများဖြင့်ပစ်ခတ်လေရှိကြောင်းသိရပါဗျ။ဒဏ်ရာရရှိသူ၃ဦးကိုလူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးမြို့နယ်တာဝန်ခံကကျပ်5000စီထောက်ပံ့ကူညီပေးခဲ့ကြောင်းထုတ်ပြန်ထားပါဗျ။စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းနှင့်မကွေးတိုင်းခံကောမြို့နယ်အဆက်ရှိကျန်သာ၊ကြောက်ပြုတ်၊ဟန်တာဝရီ၊မြောက်ခင်ရန်အစရှိတဲ့ရွာများမှာစစ်ကောင်စီတပ်သားနှင့်ပြူစောတိအဖွဲ့ဝင်များဟာအနီးပတ်ဝန်းကျင်များကိုလက်နက်ကြီးဖြင့်ပစ်ခတ်ခြင်းစစ်ကြောင်းထိုးခြင်းများပြုလုပ်လျက်ရှိကြောင်းသိရပါဗျ။တင်သားချေးရွာမှာနေအိမ်1800ကျော်ခန့်ရှိပြီးဒေသခံများမှတင်းရှောင်နေကြပြီးအိမ်မွေးတိရိစ္ဆာန်ရှိသူများကအစာပြန်ကျွေး၍နေထိုင်လျက်ရှိကြောင်းသိရပါဗျ။ဖေဖော်ဝါရီမလနဲ့ဧပြီလအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲများမှာစစ်ကောင်စီတပ်ရဲ့တိုက်ခိုက်တပ်ဖြတ်မှုကြောင့်ကလေးမြို့ပေါ်မှာ15ဦး၊မြောက်ပိုင်းမှာ30ဦးနဲ့တောင်ပိုင်းမှာ35ဦးသေဆုံးခဲ့ကြောင်းလူမှုတိုက်ပွဲဦးဆောင်ကော်မတီမှ AB7 ရက်နေ့ကထုတ်ပြန်ထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဘူးဒီတောင်ရှိတပ်မဌာနချုပ်စခန်းများနဲ့တပ်ရင်းများကိုအေအေထက်မှန်သိမ်းပိုက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်တွင်စစ်ကောင်စီတပ်နှင့်အောက်ရခတပ်တော်တို့တိုက်ပွဲများဆက်လက်ဖြစ်ပွားလျက်ရှိအောင်ဘူးဒီတောင်မောင်တော်ကားလမ်းပိရှိစစ်ကောင်စီတပ်စခန်းများဘူးဒီတောင်နှင့်တောင်ကုန်းမြို့များရှိတပ်မဌာနချုပ်စခန်းများနှင့်တပ်ရင်းများကိုထပ်မံသိမ်းပိုက်လိုက်သည်ဟုအောက်ရခတပ်တော် AA ကမတ်လ4ရက်နေ့လယ်ပိုင်းမှာညပိုင်းမှာသတင်းထုတ်ပြန်ပါသည်။ AB နားလယ်ပိုင်းမှာစတင်ပြီး AA ကတိုက်ပွဲသတင်းများနှင့်စစ်ရေးအခြေအနေများကိုတရားဝင်ထုတ်ပြန်ခြင်းမရှိအောင်မေလ4ရက်မှာပြန်လည်ထုတ်ပြန်လာခြင်းဖြစ်ပါသည်။ရခိုင်ဒေသတွင်စစ်ကောင်စီတပ်နှင့်အာရခတပ်တော် AA တို့ဟာ2023ခုနှစ်နိုဝင်ဘာလ23ရက်မှတကြော့ပြန်တိုက်ပွဲများပြန်လည်ဖြစ်ပွားလာပြီးတိုက်ပွဲကာလဟာ6လနီးပါးအထိကြာမြင့်လာခဲ့ပြီးဖြစ်ပါသည်။ရင်းကာလတွင်ရခိုင်ပြည်မြောက်ပိုင်းရှိကြောက်တော်မင်းပြမြောက်ဦးအစရှိတဲ့မြို့များချင်းပြည်နယ်ပလဝအစရှိသူတို့ကို AA ကသိမ်းပိုက်ထားပါသည်။ရခိုင်ဒေသတွင်လက်နက်ချအညံ့မခံတဲ့စစ်ကောင်စီတပ်ရင်းဌာနချုပ်နှင့်စစ်စခန်းများကိုတရက်မှရပ်တန့်ခြင်းမရှိဘဲထိုးစစ်ဆင်နေတယ်လို့ AA ကထုတ်ပြန်ထားကြောင်းသိရှိရပါသည်။